โอเคเดี๋ยวให้ไหมอารมณ์ไม่มีแล้วว่ะจนแล้วไหมไอ้ฟ้ามาအကျွန်တော်ဒီနေ့ကကျွန်တော်ငွေကြေးဒီနေ့ကရိုက်ထားတဲ့ဒီ Forgotten ဆိုတဲ့ short film လေးကို break down လုပ်ပြီးသားမဟုတ်အကျွန်တော်ဒီ break down မလုပ်ခင်မှာဘာလို့ရိုက်ဖြစ်ခဲ့တယ်ဆိုတော့ဒီ back story လေးကိုနည်းနည်းလေးရှင်းပြခြင်းပါတယ် IP တို့ရိုက်တော့မနစ်ကဒီ sound ring ကိုမှခင်ကြမှာရိုက်ထားတာပါအဲ့တော့မှဒီ winter break လေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်က Toronto မှာရှိတဲ့ဒီ film festival လေးမှာဝင်ပြိုင်ခြင်းနဲ့ဆိုပြီးတော့ကျွန်တော်တကယ်ချင်းနဲ့ timing ပြီးရိုက်ထားတာပေါ့အဲကျွန်တော်ဒီ script ကြောင့်နည်းနည်းလေးပြောလိုက်ရအောင်ဒီ script မှာကကျွန်တော်2019တုန်းကကျွန်တော်ဒီရေးထားတဲ့poem လေးပေါ့အဲ့ poem လေးကို base ပြီးတော့ပဲ script ကိုနည်းနည်းလေးပြန်ပြောင်းရေးထားတာပေါ့ script ကိုကျမ်းပြင်းပြောရမယ်ဆိုရင်တော့ဒီ character ကသူ့ကောင်မလေးနဲ့ပြက်ပြီးတော့ဝန်းဝင်းငိုကြွေးနေတယ်ဆိုတဲ့ဟာလေးကိုကျွန်တော်ရိုက်ပြချင်တာပေါ့အဲ့ဆိုတော့ကျွန်တော်တို့ဒီ clip လေးတွေကိုနည်းနည်းလေး break down လုပ်သားကြမယ်ပေါ့အဲ့ဆိုတော့ပထမဆုံး shot ကတော့ဘာမှထွက်တူမရှိပါဘူးကျွန်တော်အဲ့ဒါ 15mm နဲ့လာမသိရိုက်တာပဲအဲ့ဒီဒုတိယ shot မှာကကျွန်တော် memory လောက်ကကျွန်တော်တို့ 10 takes လောက်အနည်းဆုံးရိုက်လိုက်ရတယ်ခဏခဏရိုက်လိုက်ရဘာလို့လဲဆိုတော့ကျွန်တော်ကဒီ menu focus နဲ့ရိုက်တာကြိုက်တဲ့အတွက်ကြောင့်ဒီမျက်လုံးကနေပြီးမှဒီခေါင်းကိုလှမ်းကြည့်တာကဒီ menu focus မှာနည်းနည်းလေးချိန်ယူလိုက်ရတယ်ပေါ့တတိယ shot မှာကအာကျွန်တော် hint လို့ပဲပြောမလားဒီနောက်မှာဒီ topic တန်နောက်တစ်ချောင်းကိုပို့ထည့်ထားအဲအဲ့ဒီ page နဲ့ message ကတော့အရင်ကသူကသူ့ကောင်မလေးနဲ့တူတူနေရပေါ့တူတူနေအောင်မှသူ့ကောင်မလေးအခုသူ့ကိုထားထားတဲ့အတွက်ကြောင့်လူတော့မရှိရောဒါပေမဲ့ဒီအရင်ကရှိနေတယ်ဆိုတဲ့ဒီအငွေသက်လေးပေါ့အဲ့ဒါလေးကိုဒီ message ပေးချင်တာပေါ့ဆိုတော့ဒီ land shot တောင်မှကျွန်တော်နောက်ကနေပြီးတော့ဒီ follow လုပ်တဲ့ shot တွေကကျွန်တော် gimbal နဲ့ရိုက်ထားပါအဒီလေကအောက်ကိုဆင်းသွားတဲ့ shot ကတော့ကျွန်တော် menu focus နဲ့ပဲရိုက်တာပေါ့အဒီ outdoor shot တွေမှာကျွန်တော်ကဒီ theme လေးတစ်ခုပေးချင်တာပေါ့အဲ့ဒါဘာလဲဆိုတော့အဲ့တုန်းက sound ring ဖြစ်တဲ့အတွက်ကြောင့်အေးလေအေးတယ်အဲ့ပြီးတော့ဒီသေရွက်6တွေကဒီ fall ရဲ့အငွေသက်လေးလည်းပါတယ်ပေါ့ဆိုတော့ဒီ winter နဲ့ fall နဲ့နှစ်ခုပေါင်းလာတဲ့ theme လေးကိုပေးချင်တာပေါ့အဲ့မှာဒီ shot တွေမှာကဒီသေရွက်6ရဲ့မွာနေတဲ့အကြောင်းလည်းပါတယ်လို့ဒီ sound name မလို့အေးနေတယ်ဆိုရဲဒီပြာနေတဲ့အငွေသက်လေးလည်းရှိရပေါ့ဆိုတော့ဒီနောက်ပိုင်း shot တွေကတော့ဘာမှထွက်ထွက်တော့အများကြီးမရှိပါဘူဆိုတော့ကျွန်တော်ညီကုန်းချောက်မယ်ဆိုရင်တော့ဒီဗီဒီယိုရဲ့ clip တိုင်း clip တိုင်းမှာနောက်မှာပေးခြင်းနဲ့ message ရှိရပေါ့။အဲ့မဲ့ကျွန်တော်ဒီဗီဒီယိုမှာအသေးစိတ်တော့ရှင်းမပြတော့ပါဘူး။ Okay ဆိုတော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာ။ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့မေးစရာမေးခွန်းတွေပါရှိရဆိုရင်လည်း comment section မှာဝင်မေးတော့လို့ရပါတယ်။ဒီဗီဒီယိုလေးကိုကြိုက်ရင်တော့ page နဲ့ video ကို like and share လုပ်ပေးသားပါ။ကျွန်တော်နောက်ထပ် video အများကြီးတင်မှာဖြစ်တဲ့အတွက် stay tuned ။ Okay ဟုတ်ပဲကိုဗျာကပ်ဗျာငါငမောင်းวะတကားကွာငါဖွင့်လက်ပုံစံကလေးဖွင့်လက်ပုံစံဖြစ်နေ action ကပ်ပြုံးလိုက်ရုပ်တည်လာလို့ကွာ oh shit ကပ်